တနေတရီတိုင်းဒေသကြီးဘလော့မြို့နယ်ပြာကျော်ရေးနယ်ပြည်သူစစ်ဆေးရေးဦးစီးဌာနကွန်မြူနတီစင်တာခန်းမှ၌စော်ပေပစ္စည်းများစနစ်တကျစော်ပေကြပါစို့အတီးပညာပေးတော်ရှိုးကိုဇူလိုင်လ၈ရက်နေ့နာနေဆန္ဒကြီးကကျေးပပြုလုပ်ခဲ့ကြောင်းသိရပါတယ်မှပါရှင်ဒီကနေ့ကျင်းပပြုလုပ်တဲ့တော်ရှိုးကတော့စော့ပြပစ္စည်းများကိုစနစ်တကျစုပြည့်ကြပါစို့ဆိုတဲ့ခေါင်းစဉ်ဖြင့်ဆွေးနွေးသွားမှာဖြစ်ပါတယ်ကျွန်မကတော့ဘလော့မြို့နယ်ပြည်ချရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရရှိတော်ရည်ဒီမော်ဖြစ်ပါတယ်ရှင်ကျွန်မကတော့ဒုတိယဦးစီးမှုတော့အင်ဂျင်နီယာဖြစ်ပါတယ်ရှင်ကျွန်မတို့လူနေမှုဘဝတွင်နေစဉ်ဘလွဲ့မတည်ကြုံတွေ့နေရတဲ့ပြဿနာတစ်ခုကတော့စော့ပြပစ္စည်းများဖြစ်ပါတယ်စော့ပြပစ္စည်းများကိုစီကံမဲ့သောစော့ပြမှုများကြောင့်ရေကျူးရည်တူလေတူညဉ့်ညမ်းမှုများနဲ့အတူပတ်ဝန်းကျင်ပါညဉ့်ညမ်းလေးရရှိပါတယ်ဆော့ပြပစ္စည်းဆိုပြီးမှ2012ခုနှစ်တွင်အတူတူထုတ်ပြန်ထားသောပတ်ဝန်းကျင်ထိသိမ်းရေးဥပဒေပါအဓိပ္ပာယ်ဖွင့်ဆိုခြင်းများပတ်ဝန်းကျင်၌ညဉ့်ညမ်းမှုများကိုဖြစ်ပေါ်စေသောပစ္စည်းပမာဏဖွင့်စည်းမှုသို့မဟုတ်နိမ့်တဲ့ရက်ရက်ဖြင့်ပတ်ဝန်းကျင်တွင်ဆော့ပြသည်ထောက်လွှတ်သည်သို့မဟုတ်စုပုံသည့်အဆိုင်ခဲအရင်းနှင့်အခွင့်အရေးများဖြစ်ပါတယ်ဆော့ပြပစ္စည်းများတော့ရှိပြီစော့ပြပစ္စည်းများသည်နေအိမ်များ၊ဇောက်တောက်ဆိုင်များ၊စစ်မှုလုပ်ငန်းများ၊စိတ်ပျိုးရေးလုပ်ငန်းများ၊ဆက်လုပ်ရေးလုပ်ငန်းများ၊ဝတ္ထုတူးဖော်ရေးလုပ်ငန်းများ၊ကျန်းမာရေးစားရှောက်မှုလုပ်ငန်းများ၊မြို့ပြနှင့်ကျင်းလည်ဒေသများ၊ဇာတိလုပ်ငန်းကဏ္ဍနေရာပြည်မှတွေ့ရှိလာကြောင်းလေ့လာတွေ့ရှိရပါသည်။ဒီပါစော့ပြပစ္စည်းများတွင်ဘေးအန္တရာယ်ရှိစော့ပြပစ္စည်းများဝေအရင်ရှိသောစော့ပြပစ္စည်းများပုံစံဖြင့်ပြန်လည်ပြုပြင်နိုင်သောစော့ပြပစ္စည်းများနှင့်ပြန်လည်ပြုပြင်ပြင်များနိုင်သောစော့ပြပစ္စည်းများကိုရှိပါသည်။ဒီမှာပေါ်မှာရှိတဲ့နိုင်ငံတူကြီးတွေစော့ပြပစ္စည်းများထဲမှာပလတ်စတစော့ပြပစ္စည်းမူများမှုကိုအာရုံစိုက်ပြီးလေးထားဆောင်ရွက်နေရှိပါသည်။ပစ္စည်းများကိုထုတ်ပို့ရပြီးသုံးပြုတဲ့ပလတ်စတများဟာကမ္ဘာပေါ်တွင်တစ်ခါတလုံးပလတ်စတစော့ပြပစ္စည်းထွက်ရှိမှု၏အဓိကကျတဲ့စိတ်ပိုင်းတစ်ခုဖြစ်ပါသည်။ဒီကတော့ plastic ထုတ်ကုန်များကိုအများပြားသုံးစွလာပြီးစော့ပြပစ္စည်းများတိုးပွားလာသည့်အချိန်လေးနဲ့အတူ plastic စော့ပြပစ္စည်းများမြေပြင်မှတစ်စင်းမြေများခြောက်များပင်လယ်သမုတ်များများတို့ရောက်ရှိပြီးအန္တဝါပတ်ဝန်းကျင်မြေများမှုများဖြစ်ပေါ်လို့ရှိပါတယ်စော့ပြပစ္စည်းများကိုလေ့လာကြည့်မယ်ဆိုပါကနာမည်ဝဲရာနောက်ဖေးလမ်းကြားများရေများအင်းအံ့များခြောက်များမြေများပင်လယ်ကမ်းစံနေရာများတွင်စီကံမဲ့တိုက်ရိုက်စော့ပြခြင်းလေဟာပြည်တွင်စုပုံစော့ပြခြင်းလေဟာပြည်တွင်မိရှုဖြစ်စီခြင်းထို့ကြောင့်မိမိတို့နေထိုင်ရာပတ်ဝန်းကျင်တွင်ညဉ့်ညမ်းမှုများဖြစ်ပေါ်လျက်ရှိတဲ့ပြီးအကျိုးဆက်နေခြင်းလေတုညဉ့်ညမ်းမှုရေတုညဉ့်ညမ်းမှုနှင့်အတူမြေတုညဉ့်ညမ်းမှုများဖြစ်ပေါ်လျက်ရှိပါတယ်ရှင်ဘူလာသမီးကပတ်ဝန်းကျင်စီစဉ်လေလာဆက်ဆက်တွေ့ရှိခြင်းရာကဘာပေါ်မှာ20စော့ပြပစ္စည်း 17.4% ထရှိပြီး plastic စော့ပြပစ္စည်းပမာဏကပန်းချေအနေဆုံးရှစ်ပန်းခန်းကပင်လယ်နှင့်သမုဒ္ဒရာများတွင်သို့ရောက်ရှိကမြင့်ညာမှုဖြစ်ပေါ်နေကြောင်းသိရှိရပါသည်။ကမ္ဘာပိုင်မြန်မာနိုင်ငံတွင်အစိုက်ခဲစော့ပြပစ္စည်းများသိရလျက်9,616မက်ထရစ်တန်ရှိပြီးနိုင်ငံသားတဦးချင်းနေဖြင့်သိရလျက်3.4ကီလိုဂရမ်စော့ပြလျက်ရှိကြောင်းခန့်မှန်းထားပါသည်ရှင်။လက်ရှိအချိန်တွင်ကမ္ဘာနိုင်ငံတည်တည်နေပြီးရာသီဥတုအပြောင်းလဲမှုပါဝင်သဘာဝပြန်စားတများယုံနယ်ဆုံးရှုံးလာခြင်းဒေဟစနစ်ပစ္စည်းချင်းတက်တော်များပြပီးခြင်းဇီဝမျိုးစုံမျိုးတွဲမှုယုံနယ်ဆုံးရှုံးလာခြင်းရေရင်းမြင့်ရှားပါလာခြင်းလေထုရေထုညဉ့်ညံမှုဖြစ်ပေါ်လာခြင်းကြောင့်ပံမောကြေထိခိုက်မှုပြဿနာများရေဆန်ကြုံတွေ့နေရပါတယ်သဘာဝတရားစာတများလူသားတို့ရဲ့လူအပ်ချက်များအားဖြစ်စီပေးနိုင်မှုကကတ်သပ်စီရှိနေပြီဖြစ်ရာသဘောဝတရားစာတများကိုစစ်စစ်မပြတ်ထုတ်ယူအသုံးပြုခွင့်ရရှိနိုင်ရန်လိုအပ်ပါတယ်ရှင်။စော့ပြပစ္စည်းများကိုစနစ်တကျစီမံခန့်ခွဲဆောင်ရွက်ပြီးပုံကျန်းပစ္စည်းများအရင်းအမြစ်များဖြင့်ပြန်လည်ပြုပြင်အသုံးပြုထုတ်လုပ်ခြင်းကသဘောဝတရားစာတများကိုစစ်စစ်မပြတ်ထုတ်ယူအသုံးပြုနိုင်ရင်သဘောဝပတ်ဝန်းကျင်ရရှိတည်တတ်ရေးနှင့်ကျမတို့ရှင်းပန်းနေထိုင်ရာကမ္ဘာကြီးရရှိတည်တတ်ရေးတို့ကိုများစွာထောက်ကူဖြစ်စေနိုင်မှာဖြစ်ပါတယ်။စော့ပြပစ္စည်းစီမံခန့်ခွဲမှုဟာနိုင်ငံသူနိုင်ငံသားများသက်ဆိုင်ရာအစိုးရဌာနဖွဲ့စည်းများနှင့်ပုဂ္ဂလိကဖွဲ့စည်းများလူမှုရေးသင်းဖွဲ့များဘုရားဆောင်ရွက်မှသာအောင်မြင်နိုင်တဲ့လုပ်ငန်းတစ်ခုဖြစ်ပါရဲ့ရှင်။ဒုတိယအချိန်မှစ၍ရပ်ခွေကြီးရောမြို့နယ်များမှတစိမ့်တိုင်းဒေသကြီးပြည်နယ်နိုင်ငံတော်အစ်စ်ထီကောင်းမွန်သောစော့ပြပစ္စည်းစီမံခန့်ခွဲမှုစနစ်များကိုစစ်တုံးကောက်တံဖို့ဆောင်ရွက်နိုင်မှသာ
လက်ရှိတုံ့ပြန်နေရတဲ့စော့ပြပစ္စည်းပြဿနာများကိုဖြေရှင်းဆောင်ရွက်နိုင်မှာဖြစ်ပါလိမ့်ရှင်အဆိုပါစော့ပြပစ္စည်းများကိုဖြေရှင်းဆောင်ရွက်ရန်နိုင်ငံတော်ကကုန်ကျစရိတ်များစွာကိုတုံ့ပြန်နေရပါတယ်လက်ထုမြင့်မြန်းမှုနဲ့အတူလူထု၏ကျန်းမာရေးပေါ်ထိခိုက်မှုအားတိုးတက်တောက်ွယ်ထိချုပ်နိုင်ပြီးနိုင်ငံများကိုကမ္ဘာနိုင်ငံများတွင်စိတ်သောဆောင်ရွက်လေးရှိပါတယ်အဲ့ဒီနိုင်ငံများကတော့ဒီကျူ review recycle ဆိုတဲ့စော့ပြပစ္စည်းများကိုချော့ချခြင်းပြန်လည်သုံးပြုခြင်းပြန်လည်ထုတ်လုပ်ခြင်းနည်းလမ်းများကိုပတ်ဝန်းကျင်ထိခိုက်မှုရှိစေသောထိုင်လုံသည့်စော့ပြပစ္စည်းစီမံခန့်ခွဲမှုစနစ်စော့ပြပစ္စည်းများမှာစွမ်းအင်ထုတ်လုပ်ခြင်းပြန်လည်သုံးပြုသည့်ပတ်လည်စည်းဝါးရေးစနစ်စော့ပြပစ္စည်းများကိုပြန်လည်ပြုလုပ်ခြင်းဖြစ်ပါတယ်စော့ပြပစ္စည်းများကြောင့်ပါဝေါ်ကျင်းမြင့်မြတ်မှုများနဲ့လူသားတို့၏ကျန်းမာရေးပေါ်ထိခိုက်မှုမဖြစ်စေရေးအတွက်စော့ပြပစ္စည်းများအားဇနစ်တကျစီမံခန့်ခွဲခြင်းလုပ်ငန်းစဉ်များကိုကျမတို့အားလုံးဒူဝါဆောင်ရွက်နေပါတယ်။ဒီမှာကြီးရရှိတည်တတ်ရင်းတွင်စိတ်နှံသက်ရှင်ပြီးကောင်းမွန်မြတ်တဲ့ပါဝေါ်ကျင်းခြင်းတွေကိုထိတ်သိမ်းဆောက်ရှောက်ရေးပြီးလူသားတိုင်းတွင်တာဝန်ဖြစ်ပါတယ်။ဒါကြောင့်ကြိုးရှိထိရတဲ့စော့ပြပစ္စည်းစီမံခန့်ခွဲမှုများကိုကာထွက်ဖို့ဆောင်ရွက်နေမှုမှာတစ်ဆင့်သဘောအတိုင်းအစတများကိုစစ်ဆေးမပြတ်ထုတ်ယူတုံ့ပြန်နိုင်ရင်ပါဝေါ်ကျင်းညံ့မှုများနဲ့လူသားတို့၏ကျန်းမာရေးပေါ်ထိခိုက်မှုကိုဖြေရှင်းဆောင်ရွက်နိုင်ရန်ဆွေးနွေးတင်ပြလိုက်ရခြင်းဖြစ်ပါရဲ့ရှင်။ကျေးဇူးတင်ပါတယ်ရှင်။အဆိုပါတဲ့င်းကိုပလောမြို့နယ်မှာမဆူလရဲကပြပူချစ်ဖြစ်ပါတဲ့